စက်တင်ဘာလ6လပိုင်း2023ခုနှစ်အတွက်တလတာကံကြမ္မာကံစာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစက်တင်ဘာလအတွက်ပုံနာဗီဒီယိုဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာအိမ်ချမ်းမြေတိုက်တာအဆောက်အုံပိုင်ဆိုင်ဝင်းနေရတယ်ကုသိုလ်ကံကြီးကောင်းကျိုးတွေနဲ့ဖြစ်ထွန်းလာမယ်လုပ်ငန်းစီးပွားစာတာတွေအောင်မြင်မယ်ကောင်းတော်ကျေးဇူးတွေဖြစ်မယ်အင်္ဂါသာသမီဂျာတာပရိသာသမီတို့နဲ့ခိုင်ရတော်ဖြစ်ရတတ်တယ်ဇာကညင်ခုံနာအမုန်ခင်ကိစ္စလုံရင်းပြဿနာအယူဆိုင်ပြီးပေါ်လိုပါတယ်ဒီစက်တင်ဘာလမှာကန်နေတာဟာတမန်လာသားသမီးများရဲ့ဇာတာယာတီချုံနက်ကကန်နေတဲ့စီပွားစာတာမဖြစ်ထွန်းတက်ဘူးဆူဆူဆောင်းဆောင်းမရှိတက်ဘူးဆုံးချုံမှုတွေဖြစ်တတ်တယ်နင်းနာဆရာလေးတွေကြုံတွေ့ရတတ်တယ်ဒါကြောင့်စိတ်ကိုယ်နဲ့ထိမ့်ပြရတယ်ရောင်းကုန်ပစ္စည်းအရောင်းဝယ်တွင့်ချက်တယ်စီပွားကံကောင်းရတယ်အိမ်တော်ကြီးအသက်အတက်သင်းမြတ်တတ်တယ်ဒါပေမဲ့မဟုတ်တဲ့စကားကိစ္စစကားပြဿနာတော့စိတ်ဝမ်းပဲရဖျင်းရတတ်တယ်ဒါလေးကိုစိတ်ကိုထိမ့်ပြရမယ်အိမ်တော်ကြီးနေနှလုံးသားကြီးပင်သားဆွေးနဲ့ပတ်သက်ပြီးလက်လွတ်စပယ်ပြောမီးဆုံမီးတာမျိုးတွေစနေတဲ့ဘောတော်လောက်တနည်းအဖြစ်မိမိအမျိုးသားဘောတော်လောက်တနင်္လာသားနဲ့တနင်္လာသမီးတို့ဟာစက်တင်ဘာလ6လပိုင်းမှာအိမ်တော်ကြီးပရိပခနဲ့ပတ်သက်ပြီးတတိပြုရမယ်ဆိုတာလေးတော့တတိထားပေးဖို့တတိပြုပေးဖို့ဆရာအနေနဲ့ဒီနေရာကနေအထုမေတ္တာရက်ခံပါရစေနော်အောင်းမြင်မယ်စီးပွားစားတာတော့တက်မယ်ကုသိုလ်ကံစားတာတော့ကောင်းမယ်လုပ်ငန်းရေးပိုင်းဆိုင်ရာလေးအဆင်ပြေရမယ်အကျိုးပေးကိန်းငံအားဖြင့်စားတာစားဆက်တာပါဆိုလို့ရှိရင်လေးကဏ္ဍ6ကဏ္ဍ7ကဏ္ဍတို့အကျော်ပြုတ်နန်းနယ်လေးစက်တင်ဘာလ9ရက်နဲ့စက်တင်ဘာလ9ရက်နဲ့19ရက်ဂျာပန်ကတော့ရက်ကလေးနဲ့ညက်စက်တင်ဘာ9ရက်ကနေ19ရက်အတွင်းကိုအထုတတိထားပေးနှစ်ပတ်တာကတော့စက်တင်ဘာ19ပိုင်းအဆင့်ပြင်မယ်19ရက်ကနေပြီးတော့စက်တင်ဘာက30ရက်အတွင်းမှာလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းစိတ်ချမ်းသာစရာတွေဖြစ်မယ်စောင့်လို့ရေးနေပဲရောင်းနှောင်းဝန်နှောင်းကိစ္စတန်းကြာနေတဲ့ကိစ္စရက်တွေလည်းသူ့ဟာနဲ့သူအောင်မြင်သွားမယ်ဒါပေမဲ့ကန်နေတဲ့သူတွေထပ်မှာပါနေတယ်အဲ့တော့ဖျားတရားတွေလောက်ပါပဲအတီးစိတ်တာတရားမှတ်တာလေးတွေလုတ်ပေးဖို့လိုအပ်မယ်ဒါလေးတွေအထူးသတိထားပေးပါစက်တင်ဘာလထက်တရရက်တော့တနေသောတနေ့လာနေမွေးနံ့တော့နေမှာတက်ကြီးရွယ်ဟောတန်ခါရှာဆရာတို့ပုပ်ကိုလူကြီးသူငါတို့ကိုစေဝါလေးဒါနာပြုတ်ပေးပါစေဝါတောက်စေလိန်စေစင်းနဲ့ပတ်သက်ပြီးတော့ဒါနာပြုတ်ပေးလူပေးပါကောင်းချိုးတွေဖြစ်မယ်ဘေးဆိုးရဆိုးအန်တယ်ဆိုးတွေဝင်မယ်စေကြီးကြမှာမယ်ကိုကြီးကြမှာချမ်းသာမယ်စိတ်ပျော်ရွှင်မှုလေးတွေလည်းပေါ့ပေါ့မယ်ရောင်းလန်းဝမ်းလန်းလုပ်ငန်းစီးပွားကိစ္စဆက်နိုးဆက်နောင်ဖြစ်နေတဲ့အကြောင်းတရားတွေလည်းအောင်မြင်သွားမယ်သူကနဲ့သူကောင်းကျိုးလေးတွေဖြစ်လာရုံရုံချစ်ချစ်မပြတ်မကွက်ကလေးတော့ဆရာလူခန့်ညာလူပေးပါတောင်စေလိန်စေစားတဲ့ဖြင့်အားစေစေဝါဒါနပြုပေးပါเนาะตัวไตสิแหละหลุไปลุยาบาระเนาะดาเสวะดาลาแท้มาป่าวินบาระเนาะตะเนละตาติเมอาลุโกเซ็งกะจาจามาจาตะรอมจาบาสิ